ပြန်အားဝဲမင်္ဂလာပါကျွန်တော်ဒီနေ့ commentator အနေနဲ့တက်ဆက်ပေးခြင်းနဲ့ network ပွဲကောင်းတဲ့ပွဲရတော့ခြေစဉ်ဖြိုးမြန်မာနဲ့ Jonathan နော် Costa Rica တို့ရဲ့တွေ့ဆုံမွေးလေးဖြစ်ပါတယ်ဆိုတော့ဒီတွေ့ဆုံမွေးလေးကျွန်တော်တို့ဒီလိုကြည့်ရှုခံစားလိုက်အောင်နော် from our premise side နော်ခြေစဉ်ဖြိုးဆိုတာလဲချွေတော့ချက်မြင်နော်ပတ်တည်တော့မို့သူကလည်းပြုမရှောင်တဲ့တန်တရာကျိုးဝဲထဲမှာထိုးခဲ့ခုတဲ့ဆံပါကပေါ့နော်ဆံပါကနဲ့တော့သူကတူတင်ကူတင်ထူနိုင်တာနော်တော့မဆမ်ပါကတော့ဂျင်ဆိုးနဲ့ဂျင်ဆိုးနဲ့တွေ့တဲ့ချိန်မှာဖူးယောင်သွားတာနော်တုံချောင်းတော့လဲဆိုးနဲ့ရှုပ်ကနေဖြစ်ခဲ့တဲ့တော့မဆမ်ပါကတော့ဂျင်ဆိုးနဲ့တွေ့တဲ့ချိန်မှာဖူးယောင်သွားတော့ဆိုတော့ဂျင်ဆိုးကလည်းချော့တော့လို့မြောင်တော့တူတူလို့လို့မျိုးလုပ်ဝင်တယ်မှာတော့နာမည်နောက်ပိုင်းဖာဘလို့အကြောင်းကြောင်းပျောက်သွားတယ်မသိတော့နာမည်တင်ကြည့်လိုက်နော်ကျွန်တော်တို့ cross wire ကြီးကောင်းတယ်နော်နေ့စနေပိုင်းတော်လေးကောင်းမှတွေ့ရနော်ကျေနပ်ပြည့်လက်တီထိုးချက်ချိန်ချက်တွေကိုစိုးရထိုးတဲ့ကျေနပ်ပြည့်ပေါ်ရှော်ရထားတော့သူရနော်ချင်းချင်းကျူဟိုချင်းချင်းဆိုချင်းလေးရှာရနော်ခွဲလေတင်ချီပြီးတော့ဂျိုနသန်ပထမချိန်မှာတင်ทำเล่นหน้าต้องได้เนาะตัวก่อนเฉินเตียวโพลิชอทูเจต้มมาฮัมบากาคุยออกมาเลยกูโจนะเนาะดิโจนาธานอะยินเนาะมันมาเล่าตัวมาเตียวตัวอ่ะเลทูเนี่ยลายอยู่เป็ดเว้ยเนาะโพลิชอทูเจติโตကိုရှိုရီတောက်ချောက်ထိုးရနော်တင်ကျော်လက်တိပေါ်ဝတ်ပိုလီပြင်းနေပြရနော်ကိုရှိုရီထိုးရခြင်းတွင်ကိုခြင်းတွင်လက်တိပေါ်ဝတ်တောက်ချောက်ပေါ်ရနော်ဟုတ်တယ်ကျေနပ်ထိုးချက်တွေချက်တွေနော်လူလုံးလူခံတော့ကော့စတာရီကာပို့လို့ကြည့်တော့နမဝိတ်အနေထားရချက်တွေပြော4ကီလိုလောက်မသိဘူးပုံများရနော်ချစ်တယ်နော်ချက်တွေတော့ဒါဘယ်မှာပြမရှိပြီးဆုံးသွားရေနော်ပထမချိန်မှာနေချက်တင်ပြရပိုလီရှော့ထိုးချက်တွေကြောင့်ဂျွန်နတန်နော်နှစ်မိနစ်အနာတောင်းရရနော我刚都出现洗澡而已这人不都给你给你这人就不会笑了他笑出来了
ကိုရှော့တွေထိုးလေနတန်းလည်းလုပ်ပြီးကြတယ်နော်ကျေဒီနော်ဟက်ကိရကနော်ကျေနော်ပိုလ်ရှော့ထိုးချက်တွေကထိနိုင်ရနော်ကျွန်တော်တော့ထိနိုင်တယ်တွေ့ရတယ်ကိုယ်တိုက်ခုထိတယ်ထိတယ်မျိုးထိကိုဟက်ကိရပေါင်းလိုက်ကျေနော်ထူထက်ချက်လေကဲကျွန်တော်တူရချီမှာထပ်ပြီးမဆက်ရှင်နေတိနော်ပုံစံလေးချောချောထူလေးခြေစင်းဖြိုးပေါ်ရှိုးနေထိုးလေထိုးနေတိုက်လေပေါ်ရှိုးနေထိုးလေခြေစဉ်တို့ထိုးနေတိုက်လေကဲကျွန်တော်တူရချီမှာလည်းခြေတင်ပြိုလက်တိချက်တွေထိပြီးတော့နောက်တစ်ချိန်ထပ်ပြောမှတ်စုခြေခံထိပြီးနော်ခြေတင်ပြိုလက်တိပါပါတော်ပြင်းနေနော်အချိန်ချိပြီးတော့မှတ်စုခြေခံထိရနောက်တစ်ချိန်နောက်တစ်ချိန်ခြေခံထိတော့ရှုံးမယ်နော်ဘန်ချားတွေပဲထိုးသွားနော်ခြေတင်ပြိုကဟိုစပင်နေအဲဘိုးတွေပဲကိုပေါ်ရှိုးလေထိုးလေကိုဦးကျက်ချက်တည်းလေကောင်းတယ်နော်ပေါ်နေတိုက်လေညာရောမြောင်းရောနောက်ကျက်ချက်ပြီးအမှတ်စင်ရေးတယ်ထိတော့အမှတ်စင်ပုံမြင့်ရေးတယ်ပြင်ရှုံးမယ်နော်ကိုစရီကလည်းဝိဒမာနော်ဒီမှာတော့ကြိုချင်တဲ့အတွေ့မှာတော့လေထုံးနဲ့ချုံနေသွားခဲ့ပြီဟိုပိုလ်ရှော့ကြီးပေါင်းနေတွေ့ချက်တွေလှရနော်ကောင်းတဲ့ချက်တွေလေးရှိတယ်နော်တော့ကိုရဆုံးနော်ဒါတော့ခြေစဉ်ကျုပ်ပိုစတာရီကလည်းဒီမှာဟိုလက်ထိုးနဲ့အနေနဲ့ရရှိခဲ့တဲ့ပိုလီပေါ့နော်ဆိုတော့အဆုံးကြီးကြည့်ပေးသူအားလုံးကျေးဇူးတင်ပါတယ်အခုလိုစိတ်ဝင်စားတဲ့လက်ဝတ်ပွဲကောင်းတွေကိုနေ့နေ့ပုံမှန်တက်ဆက်ပေးမှာဖြစ်လို့ကျွန်တော်ရဲ့ YouTube channel ကို subscribe လုပ်ပါသေးတယ် subscribe လုပ်ပါပြီးကြပါနော်ကျေးဇူးတင်ပါတယ်